ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Gmail အကောင့်တစ်ခုကိုဘယ်လိုမျိုးဖွင့်မလဲဆိုတဲ့သင်ခန်းစာအကြောင်းအရာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ် subscribe လုပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီ notification bell လေးကိုလည်း on ထားပေးခဲ့ပါခင်ဗျာကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ new tab တစ်ခုယူမှာပေါ့နော်ဒီ file တွေကသူကသုံးနေတဲ့အတိုင်းကိုသူက automatic ထားမယ်ဒါမဲ့ကျွန်တော်တို့က new tab တစ်ခုယူလိုက်မယ် Google စာမျက်နှာကိုတွားမယ်ပေါ့နော်ဒီ Google ကိုရောက်တဲ့အခါမှာကြတော့ကျွန်တော်က create Gmail ဆိုပြီးတော့ရိုက်ထည့်ပေးမှာဖြစ်ပါတယ် create Gmail account ပေါ့နော်create Gmail account ကိုရိုက်ထည့်လိုက်တာနဲ့ဒီနေရာမှာဆိုရင် create a Gmail account ကိုနှိပ်ပေးရမှာဖြစ်ပါတယ် create a Gmail account ကိုနှိပ်ပြီးတာနဲ့ကျွန်တော်တို့ဒီဘက်မှာဆိုရင် create an account ကိုနှိပ်ပေးရမှာဖြစ်ပါတယ် create an account ကိုနှိပ်ပေးလိုက်တာနဲ့ကျွန်တော်တို့ဒီလိုမျိုး page လေးတစ်ခုကြားလာမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ကိုပေးလို့တဲ့နာမည်လေးတွေကိုပေးလို့ရပါတယ်ဒီနေရာမှာဆိုရင်လည်းမိမိတို့ဂျန်နေတဲ့နာမည်လေးတွေကိုပေးလို့ရပါတယ်တော့ဒီ Gmail ဆိုတဲ့နေရာလေးမှာပေါ့နော်ဒီနေရာလေးမှာကြတော့အကုန်လုံးအသေးစားမျိုးနဲ့ပဲရိုက်ထည့်ပေးရမှာဖြစ်ပါတယ် PSO MITDC YANGON gmail.com ပေါ့နော် gmail.com ကဒီဘက်မှာပါပြီဆိုတော့ password ထည့်ရမှာဖြစ်ပါတယ်တခါတလေကျွန်တော်တို့ကနေပြီးတော့ဒါကသူများယူထားတယ်လို့ထင်နေစင်တော့ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာထည့်ရိုက်ပေးရမှာရှိတာပေါ့နော်PSO MITDC YANGON 2021ပေါ့နော်2021ပေါ့နော်ဒါမျိုးဆိုရင်တော့ရတယ်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့အဲ့ဒီနာမည်ကိုပါကျွန်တော်တို့ကမှတ်ထားပေးရမှာဖြစ်ပါတယ်ဒါစာအုပ်လေးမှာရေးမှတ်ထားလိုက်ပေါ့နော် PSO MITDC YANGON 2021 gmail.com ပြီးရင်တော့ဒီနေရာမှာကြတော့နောက်ထပ်သူကဘယ်လိုပေးလို့ရသေးလဲဆိုတော့ available PSO MITDC ဆိုပြီးတော့ဒီနေရာမှာသူက3မျိုးပေးထားတယ်အဲ့ထက်ကလေးရွေးလို့ရတယ်နော်MITDC PSOဒါမျိုးလေးသုံးလို့ရတယ်MITDC PSO ပေါ့နော်အဲ့လိုမျိုးသုံးမယ်ဆိုရင်လည်းသုံးလို့ရတယ် MITDC PSO နော် MITDC PSO @gmail.com ပေါ့ MITDC PSO @gmail.com ပြီးရင် password ထည့်မယ် password မှာကြတော့ကျွန်တော်တို့ကနေပြီးတော့ဒီဘက်က password ကိုဒီဘက် confirm ဆိုတဲ့နေရာမှာတစ်ခေါက်ရိုက်ထည့်ပေးရမှာဖြစ်ပါတယ်ရိုက်ထည့်ပေးမယ်ကဲဒီလိုမျိုးအနေထားရပြီဆိုရင်ကျွန်တော်တို့ကဒီ password ကဟုတ်မဟုတ်ကျွန်တော်ကြည့်မယ်ဆိုရင်ဒီနေရာလေးမှာကြည့်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ sign in instead ဆိုတာလေးရှိတယ်နော်ကျွန်တော်တို့ကဒါ Gmail account ဖွင့်တာမလို့ဒါဒီ password ကိုသူများမြင်တော့မှကြောက်လို့ပေါ့နော်ဒါကိုမနှိပ်တော့ကိုယ့်ကိုကြည့်မယ်ဆိုရင်တော့ဒါလေးကိုဝင်ကြည့်ဒါဆိုရင်ဒီဘက်ကဟာနဲ့ဒီဘက်ကဟာနဲ့တူသလားပေါ့နော်ပြီးရင်ကျွန်တော်တို့က next ကိုတော့မယ်ဒါ password မှန်တယ်ဆိုရင်တော့ရှင်းဆက်ပြီးတော့တော့လို့ရတယ်နောက်တစ်ပါးမှာဆိုရင်ဖုန်းနံပါတ်နဲ့နေပြီးတော့ Gmail ကိုအတည်ပြုပေးရမယ်နော်ပြီးရင်တော့ဒီဘက်မှာဆိုရင် recovery email တခုထည့်ရမယ် recovery email ကြတော့ဒီ email ကိုပဲထားမယ်ပေါ့နော်ပြီးရင်ဒီဘက်မှာ month ကိုရွေးမယ်ဒီဘက်မှာရက်ကိုရွေးမယ်ခုနှစ်ကိုရွေးမယ်ပြီးရင်ဒီဘက်မှာဆိုရင် mail ပေါ့နော်ယောက်ျားလေးဆိုတော့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ next ကိုရှင်းဆက်ပြီးတော့တော့ပါမယ်ကြက်တာဆိုရင် verify your phone number ဖုန်းနံပါတ်ကိုအတည်ပြုမယ်ကျွန်တော်တို့ကနေပြီးတော့ send ဆိုပြီးတော့ပို့လိုက်မယ်ဖုန်းနံပါတ်ကိုပို့လိုက်ရင်အဲ့မှာကောင်းနံပါတ်ဟာဖုန်းထဲကိုရောက်လာတယ်ပဲနော်ဖုန်းထဲကိုရောက်လာလို့ရှိရင်အဲ့ဒီဖုန်းနံပါတ်ကိုကျွန်တော်ကနေပြီးတော့ဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်9 9 9 8
998နှစ်998နှစ်999G က999နှစ်ကဲရပြီဆိုရင်တော့ verify လုပ်မယ်ဒါပြီးရင်ကျွန်တော်ကနေပြီးတော့ဒီဘက်မှာဆိုရင်ဘာတွေလုပ်လို့ရတယ်လဲဆိုတော့နောက်ထပ် verify လုပ်လို့ရတဲ့ဟာတွေရှိသေးတယ် more option ထည့်ရခဏလေးဝင်ကြည့်အောင်နော် more option မှာဆိုရင် what's right for you add my number for account security only add my number then နေလိုက်ဒါကိုဆိုရင် back ဆုံးမယ်ဒါကိုမသုံးတော့ဘူးဆိုရင်ကျွန်တော်ကဒီဘက်မှာ yes I am ကိုနေလိုက်နော် yes I am ကိုနေလိုက်ပြီးရင် agree ကိုထည့်နှိပ်မယ် agree ကိုထည့်နှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်နောက်ထပ်စာမျက်နှာတစ်ခုကိုရောက်လာမယ်ဒီနေရာလေးမှာပေါ့နော်အဲ့နေရာမှာဆိုရင်တော့ကျွန်တော်ကဒီဘက်မှာဓာတ်ပုံလေးတွေထည့်ရှင်နေဆိုရင်ထည့်လို့ရတယ်နော်app profile picture photo ပေါ့နော် app profile photo ပြီးရင်ဒီနေရာမှာ upload ကိုနေလိုက်မယ် upload မှာဆိုရင် choose photo to upload ကိုရွေးမယ်ရွေးပြီးတော့ desktop မှာရှိလာပေါ့နော် desktop မှာရှိတယ်ဆိုရင် desktop ကဟာကိုတင်လို့ရတယ်ဒီနေရာလေးမှာကျွန်တော်ကနေပြီးတော့ဒီပုံလေးဖြစ်ဖြစ်ပေါ့နော်တစ်ခုခုတင်ကြည့်မယ်ဒါဆိုရင် uploading လုပ်နေပြီဖြစ်ပါတယ်ဒါဆိုရင် Gmail မှာကိုကဒါ upload လုပ်ရှင်နေဆိုရင်ဒီနည်းအတိုင်းကိုကျွန်တော်လုပ်ပေးလို့ရပါတယ်ဒီအနေထားလေးတွေရပြီကိုကကြည့်မယ်ဆိုရင်လည်းကြည့်ပေးလို့ရတယ်ဒီလိုပုံစံမျိုးလေးပေါ့နော်ဒီမျိုးကြည့်လုပ်လို့ရတယ်ပြီးရင်ကျွန်တော်ကဒီနေရာမှာcrop and rotate ရှိတယ်ဒါ rotate လုပ်တာပေါ့နော် save profile picture ပေါ့နော် save profile picture ဒီ Gmail ကိုကျွန်တော်ကနေပြီးတော့ profile picture လုပ်လိုက်မယ်နော်ပြီးရင်ဒီဘက်မှာဆိုရင်ပိတ်လိုက်မယ် got it ကိုနေလိုက်မယ်နော်အဲ့လိုဆိုရင်ဒီနေရာမှာပုံကပြောင်းတော့မှာဖြစ်ပါတယ်ဒါဆိုရင် Gmail မှာလည်းကိုယ့်ရဲ့ပုံကိုထည့်ထားပေးလို့ရတာပေါ့နော်ကိုယ့်ရဲ့ Gmail မှာကိုယ့်ရဲ့ပုံလေးတွေကိုထည့်ရှင်နေဆိုရင်ဒီနေ့တိုင်းကိုကျွန်တော်တို့ကဒီပုံကိုမကြိုက်တော့ဘူးကျွန်တော်ပြောင်းကျင်တယ်ပေါ့နော်ပြောင်းကျင်တယ်ဆိုရင်ကျွန်တော်တို့ဒီမှာပဲထပ်ပြီးတော့ပြောင်းလို့ရပါတယ်ဒီပုံကိုမလိုချင်တော့ဆိုရင်တော့ remove လုပ်ပေးရမှာပေါ့နော်ဒီပုံကိုပဲကျွန်တော်သုံးမယ်ဆိုရင်တော့ဒီတိုင်း cancel နှိပ်လိုက်ပေါ့နော်အကယ်၍ဒီပုံမဟုတ်ဘူးကျွန်တော်နောက်ထပ်ပုံတစ်ပုံကိုချိန်မယ်ပေါ့နော်ချိန်မယ်ဆိုရင် change ဆိုတဲ့နေရာလေးကိုရွေးပေးရမှာဖြစ်ပါတယ်ဒီပုံကိုမလိုချင်ဘူးဆိုရင်တော့ remove လုပ်မယ်ဒီပုံကိုအသုံးပြုမယ်ဆိုရင်တော့ဒီဟာလေးကိုနှိပ်မယ်နော်ဒီဘက်ကအဆက်30ရောပါတယ်ဆိုတော့အဆက်30မှာဆိုရင် pass profile picture ရှိမယ် send feedback ရှိမယ်ဒါတွေကလည်းအရင်မလို့ကျွန်တော်တို့ကပုံတင်မယ်ပုံတင်ပြီးတော့ဒီပုံမလိုချင်ဘူးဆိုရင်ဖြတ်မယ်အဲ့ဒီဖြတ်ထားတဲ့ပုံကိုတစ်ခါပြန်ထည့်မယ်ဆိုရင်လည်းကျွန်တော်ကနေပြီးတော့ chain ကနေပြီးတော့ထည့်လို့ရတယ်နော်ဒီဟာကိုဒီတိုင်းပဲထားမယ်ဆိုရင်ဒါဒီ pop up box ကိုဖြုတ်လိုက်မယ်ပေါ့နော်ပြီးပြီဆိုရင်ဒါဆိုရင်ဒါ Gmail account တစ်ခုရတော့လို့ဆိုပါတယ်ပြောမယ်ဆိုရင်ကျွန်တော် Gmail ကိုတော့မယ်နော် Gmailဒီဘက်မှာဆိုရင် Gmail account တွေအများကြီးရှိမယ်နော်PSO ရှိမယ်နောက်ဒီဘက်မှာလည်းပုံလေးတွေရှိတယ်နော်အဲ့ပုံလေးတွေကိုကျွန်တော်ဝင်လိုက်တယ်ဆိုပါတော့ကိုယ့်ရဲ့ Gmail တစ်ခုခုမှာကျွန်တော်ကပုံထည့်ရှင်နေဆိုရင်ကိုကြိုက်တဲ့ Gmail ထဲဝင်ပြီးတော့ကျွန်တော်ပုံထည့်မယ်ဆိုရင်တော့ဒီကင်မရာပုံလေးကိုနှိပ်ပေးရမယ်နော်ဒီဘက်မှာဆိုရင်တစ်ခုဒီဘက်မှာဆိုရင်တစ်ခုပေါ့နော်အဲ့လိုမျိုးပုံလေးတွေအများကြီးရှိတယ်နော်ပုံလေးတွေထည့်ထားပေးလို့ရတာပေါ့နော်ဒီဘက်မှာဆိုရင်တော့ကျွန်တော်တို့ဒီနေရာမှာပုံတစ်ပုံထပ်ထည့်မယ်နော်အခုဆိုရင်တော့ပုံမရှိသေးအဲ့နေရာမှာပုံတစ်ပုံထပ်ထည့်မယ်ဆိုပါတော့နော်ပုံထည့်မှာဖြစ်တဲ့အတွက် select a photo ပေါ့နော်သူရဲ့ပုံတစ်ပုံကိုဒီပုံသူရဲ့ပုံတစ်ပုံကိုထည့်မယ်ဆိုရင်open နဲ့ဖွင့်လိုက်မယ် open နဲ့ဖွင့်လိုက်လို့ရှိရင်သူက uploading လုပ်နေပြီဒီ Gmail မှာသူပုံလေးကိုတင်နေပြီအဲ့ဆိုရင်ကျွန်တော်ကကြီးမယ်ဆိုရင်လည်းကြီးလို့ရနော်အဲ့ဒီပုံတစ်ပုံကိုအကြီးလုံးမယ်ဆိုရင်လုပ်လို့ရတယ်ပြီးရင်တော့ကျွန်တော် set as profile photo ဆိုပြီးတော့ထည့်ပေးလိုက်မယ်နော် set as profile photo နော်ဒါဆိုရင် profile photo ကရောက်သွားပြီနော်ပြီးရင်ဒီနေရာမှာဒီပုံတစ်ပုံကိုကျွန်တော်ကထည့်ချင်းမယ်ပေါ့နော်ဒီနေရာမှာဒီပုံတစ်ပုံကိုထည့်ချင်းမယ်ဆိုရင်သူကို
ယူလိုက်ယူပြီးရင်ကျွန်တော်ကနေပြီးတော့အဲ့ကနေပြီးတော့ကျွန်တော်ဒီနေရာမှာချိန်လို့ရတယ်နော်ချိန်မယ်ဆိုရင်ဒီ select a photo photo ကနေပြီးတော့ချိန်ရမယ် select a photo နော်ပြီးရင်ဒီနေရာမှာဓာတ်ပုံမင်းထည့်လို့တဲ့ဓာတ်ပုံတစ်ပုံကိုထည့်မယ်ဒီပုံလေးကိုထည့်မယ်ပြီးရင်ဒီအောက်မှာလင်းလာမယ်နော်ဒါလေးကိုလည်းကျွန်တော်တို့ကအကြည့်သေးလုပ်ပေးလို့ရပါတယ်ပြီးရင်တော့ status profile photo ဆိုပြီးတော့နှိပ်လိုက်ပါမယ်ဒါဆိုရင် Gmail တွေမှာလည်းကိုယ့်ရဲ့ဓာတ်ပုံလေးတွေထည့်လို့ရတာပဲဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကနေပြီးတော့ refresh လုပ်လိုက် refresh လုပ်လိုက်တဲ့အခါကျတော့ဒီမှာပုံလေးတွေသူကချိန်တော့ပါလိမ့်မယ်နော်ဒီဘက်မှာလောလောဆယ်တော့သူကမချိန်သေးဘူးဒီဘက်မှာဆိုရင်ဒီမှာဆိုရင်ဒီပုံတစ်ပုံကျွန်တော်တို့ထည့်ထားတယ်ဒီဘက်မှာလည်းကျွန်တော်တို့ကြည့်လိုက်မယ်နော်ဒီမှာလည်းပုံထည့်ထားပြီးတော့နော်ရုပ်တရက်သူကမချိန်တာလေးပါတယ်နော်ကျွန်တော်တို့ဒါလေးကိုပြင်ပိတ်လိုက်ဒါလေးပြင်ပိတ်ပြီးတော့ကျွန်တော် Gmail ဆိုတာကိုတော့မယ်ဒီဘက်မှာ Gmail Gmailပြီးရင်ဒီဘက်မှာမြင်ရမယ်သူပုံလေးနဲ့နော်ဒီဘက်မှာဆိုရင်ချိန်နေပြီဖြစ်ပါတယ်ကဲဒါဆိုရင်တော့ပုံလေးတွေကိုဒီ Gmail မှာပုံလေးတွေကိုထင်းလေးတွေကိုကျွန်တော်ကရှင်းပြတာဖြစ်ပါတယ်ပုံလေးတွေဘယ်လိုထင်းမလဲပေါ့နော်ဒီဘက်မှာလေးကျွန်တော်ကနေပြီးတော့ပုံထည့်ထားနော်ခဏလေးကြည့်လိုက်ဒီမှာပုံထည့်ထားတယ်ပုံထည့်ထားပြီးတော့ကျွန်တော်ကအဲ့နေရာမှာကိုကrefresh လုပ်လိုက်တယ်နော် refresh လုပ်လိုက်ပြီးမှသူကရောက်တော့မှာဖြစ်ပါတယ်တစ်ခေါက်ပြင်ပြပါမယ်Gmail ဒီနေရာမှာပုံကပြောင်းနေပြီနော်အဲ့လိုမျိုးကိုမိတို့ရဲ့ Gmail မှာပုံလေးတွေပြောင်းကျင်နေဆိုရင်ပြောင်းလို့ရတယ်ဒါလေးကလည်းနောက်ဆက်ပေါ်လာနေပြီနော်အခုလိုမျိုးကျွန်တော်ပြောင်းထားတဲ့ပုံစံမျိုးပေါ့နော်သူက line အားရောင်းလေးဖြစ်နိုင်တယ်ကဲဒါဆိုရင်တော့ Gmail account အသစ်တစ်ခုကိုဘယ်လိုမျိုးဖန်တီးမလဲပေါ့နော်အစားအဆုံးကိုကျွန်တော်ရှင်းပြပေးတော့တာဖြစ်ပါတယ် Gmail ကို verification လုပ်ရတယ် verify လုပ်ရတယ်အဲ့ခါမှဒါလျင်ကျွန်တော်တို့ရဲ့ Gmail ဟာ verify ဖြစ်ပြီးတော့ကျွန်တော်အတွက်ကိုပိုင် Gmail တစ်ခုဖြစ်တော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ